စစ်ကောင်စီကိုမဲကောင်စီဝေးတက်ရောက်စီလာကြောင့်ဂျပန်အစိုးရကိုမြန်မာပြည်သူတွေကကန့်ကွက်ဆန္ဒပြခဲ့ကြပါတယ်ဒီသတင်းကိုထပ်အောင်ပေးပို့ထားပါတယ်ရှင် စစ်ကောင်စီကိုဒလဲကိုမဲကောင်ဂျပန်စီဝေးတက်ရောက်စီခဲ့တာကြောင့်ဂျပန်အစိုးရကိုဂျပန်ရောက်မြန်မာပြည်သူတွေကကန့်ကွက်ဆန္ဒပြခဲ့ကြပါတယ်ဆန္ဒပြပွဲကိုဒိုဂျိုမြို့မှာရှိတဲ့ဂျပန်နိုင်ငံသားရေးဝန်ကြီးဌာနရုံးရှိမှာဩဂုတ်လ၁၈ရက်နေ့ကပြုလုပ်ခဲ့ကြတာဖြစ်ပြီးအမျိုးသားညီညွတ်ရေးအစိုးရကိုအမြန်ဆုံးအသိအမှတ်ပြုဝေဖို့ဒေါန်ဆန်းစုကြည်အပါအဝင်ဖမ်းဆီးခံ
လင်ခဲ့ပါတယ်။ဆိုရနေတဲ့ကစစ်ကောင်စီဘက်ကဒီနေ့ TV ဆက်ဆံပြောဆိုတာတွေရှိနေပြီ။မြို့သားညီညီဆိုရနေကြတော့လူရှိရှင်ကြား TV ဆက်ဆံတာမျိုးရှိပေါ့နော်။အဲ့ဒါကြောင့်လည်းကျွန်တော်ရေးပါတယ်။ရေးတဲ့အခါမှာသူတို့နေနေကဆက်ပြတာတော့နေတိုင်းမူဝါဒဆိုတာအရင်နဲ့တင်နေတယ်ပေါ့နော်။ဒါလေးကြရင်လူသိရှင်ကြားမလုပ်ပင်နဲ့ပဲပဲ။လည်းပဲသူတို့တွေလှုပ်ရှားနေတာတွေရှိပါတယ်ပေါ့နော် NGO နဲ့ဆိုရင်လည်းပဲဒီသူတို့ CP ဆက်ဆံနေတဲ့ဒီလိုကိုသူတို့ဟိုCP ဆက်ဆံနေပါတယ်ပေါ့နော်သူများကိုချမပြတာတွေရှိတယ်ပေါ့နော်အဲတော့သူတို့တွေအနေနဲ့ကတော့မြမရေးကိုနိုင်ငံရေးဦးညီဌာနကလူတွေနဲ့တော့စူးစမ်းပြနေပါတယ်ပေါ့အဲ့ဒါကိုသူပြောသွားပါတယ်မဲခေါင်ဂျပန်အစည်းအဝေးမှာစစ်ကောင်စီကိုယ်စားလှယ်တက်ရောက်ခွင့်မပေးဘူးမြန်မာပြည်သူတွေကတောင်းဆိုထားပေမဲ့တက်ရောက်ခွင့်ပြုခဲ့တာကြောင့်ဂျပန်နိုင်ငံရဲ့ဝင်ကြီးဌာနတာဝန်ရှိသူတွေကိုပြင်းထန်စွာသတိပေးခဲ့တယ်လို့လည်းဆိုပါတယ်မဲခေါင်ဂျပန်အစည်းအဝေးပြီးမှာဂျပန်အစိုးရကတန်း280အထောက်ပံ့ကူညီပေးတယ်ဆိုတော့စစ်ကောင်စီဘက်ကသတင်းအမှားနဲ့ဝါဒဖြန့်ခဲ့တာနဲ့ပတ်သက်လို့လည်းတင်ပြဆွေးနွေးခဲ့ပြီးပြည်သူတွေအထင်မှားစေမှုအပေါ်ဂျပန်အစိုးရကတာဝန်ယူမှုတာဝန်ခံမှုရှိစေဖို့ဆွေးနွေးပြောကြားခဲ့တယ်လို့လည်းဆိုပါတယ်ဂျပန်အစိုးရကမြန်မာအစိုးရမြန်မာပြည်သူဘက်ကရက်တည်မှာလားဒီစစ်ကောင်စီဘက်ကရက်တည်နေရလားဆိုတော့အခုချိန်ကိုဘာမှမသိရဘူးအဲ့တို့ကြောင့်မို့လို့ကျမတို့ဟာကျမတို့မသိနိုင်တဲ့နောက်ကွယ်ရနေတဲ့ဂျပန်အစိုးရဒီစစ်ကောင်စီကိုထောက်ပံ့နေသလားစစ်ကောင်စီဘက်ကနေများရှိနေမှာကျမတို့ကပြောရမယ်ဆိုလို့ရှင်နောက်ကျတာနဲ့ထုံနေသလားပေါ့နော်ဆိုတဲ့ပုံစံမျိုးကိုကျမတို့ပြောလိုက်တယ်အဲ့ခါမှာသူတို့ကပြောလဲဆိုတော့သူတို့ဒီဂျပန်အစိုးရအနေနဲ့ကဒီစစ်ကောင်စီကိုအသိမှတ်လည်းမပြုသလိုထောက်ပံ့တဲ့ဟာတွေလည်းမရှိဘူးသူတို့တကယ်ထောက်ပံ့တာက ODA တွေပဲဆိုတော့မြန်မာပြည်သူတွေထောက်ပံ့တာဖြစ်တယ်ဒါပေမဲ့သူတို့ရဲ့ ODA တွေကအခုလက်ရှိချိန်နေမှာတော့ပေါ့နော်ကျမတို့လည်းသိနေတဲ့ရွေးရတော့ဒီစစ်ကောင်စီဘက်ကပဲသွားနေအများဆုံးအဲ့ဟာကိုလည်းသူတို့ဖြစ်ဆက်ပြီးတော့ပေါ့နော်ဒီ ODA ပေးတဲ့ပုံစံနဲ့သူတို့စစ်တပ်ကိုစဉ်းစားပြီးတော့မှနီလန်းကိုပေါ့နော်အကောင်ဆုံးနီလန်းပြည်သူတွေဘက်ကိုရောက်မဲ့နီလန်းကိုတုံးပြီးတော့သူတို့ပြီးသွားပါမယ်လို့ပြောပါပါတယ်ဒါပြင်ဂျပန်နိုင်ငံရဲ့လူသားချင်းစာနာမှုအကူအညီအထောက်ပံ့တွေကမြန်မာပြည်သူတွေစီတိုက်ရိုက်မရောက်ပဲစစ်ကောင်စီဘက်ကိုစီးစင်းနေတာကိုလည်းအထောက်အထားတွေနဲ့ပြောကြားခဲ့တယ်လို့ဆိုပါတယ်ဂျပန်အစိုးရအနေနဲ့ကျွန်တော်တို့မြန်မာပြည်သူတွေကိုဟိုလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးတယ်ပေါ့နော်အဲ့အကူအညီတွေကဒီဒီတက်တမ6တန်းပေးခဲ့တယ်ပေါ့နော်အဲ့ပေးခဲ့တဲ့ပတ်စံတွေကအလောင်းပေးခဲ့ပြီးတော့တကယ်ကျွန်တော်တို့မြန်မာပြည်သူတွေရှိရောက်လာတာဆိုင်တရားနဲ့တကုံစိတ်ကန်းကိုပဲဝင်နေခဲ့တယ်ပေါ့နော်အဲ့လောက်ပတ်စံပမာဏကဘာဖြစ်လို့ဒီနည်းနည်းလေးပဲဝင်နေခဲ့တာလဲဆိုရင်ကျွန်တော်မေးခွန်းထုတ်တယ်ပေါ့နော်ပြီးတော့နောက်ကျအောက်ဆီဂျင်စက်တွေကိုလည်းဝင်မယ်ဆိုလို့ရှိရင်မြန်မာပြည်သူတွေရှိရောက်အောင်ဝင်ဖို့နော်တာဝန်ယူမှုတာဝန်ခံမှုရှိအောင်လုပ်ပါမဟုတ်လို့ရှိရင်မြန်မာပြည်သူတွေရှိကိုနည်းနည်းလေးပဲရောက်တယ်ပေါ့နော်အခုဂျပန်ဆိုရဲ့အကူအညီကအဲ့ဒါကဘာလဲဆိုတော့ကျွန်တော်မြန်မာပြည်သူတွေကိုကုညီတာမဟုတ်ဘဲနဲ့ဒီစစ်ကောင်စီကိုကူညီတဲ့ပုံစံမျိုးဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့တန်ရရှိပါတယ်ဆိုပြီးပြောလဲတဲ့အချိန်မှာတို့တော်တော်လေးကိုစိတ်ထိခိုက်ပါတယ်ဆန္ဒပြပွဲကိုဂျပန်ထက်လွတ်တော်မတ်မစ္စတာအီရှိဘီချီပါဝင်ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားတရားကျော်လာရောက်ပူးပေါင်းခဲ့ကြပါတယ်ဂျပန်ထက်လွတ်တော်အောက်လွတ်တော်အနေနဲ့စစ်ကောင်စီကိုလုံးဝအသိမမပြုကြောင်းဆုံးဖြတ်ချက်သဘောတူညီမှုလွတ်တော်မှာရရှိခဲ့သလိုဂျပန်အစိုးရအနေနဲ့မြို့သားညီညွတ်ရေးအစိုးရ NUG ကိုအမြန်ဆုံးအသိမှတ်ပြုစေဖို့သူတို့အနေနဲ့စူးစမ်းသွားမယ်လို့ဂျပန်အထက်လွှတ်တော်အမတ်ကပြောကြားခဲ့ပါတယ်ကျွန်တော်ထပ်အောင်ပါ